em làm cái thôi chứ မင်္ဂလာပါကျွန်တော်တို့အခုကျွန်တော်တို့ဖွဲ့ဒီဟာလက်ဆန်တက်ဖို့တော့ဗောနော်ဒီမနက်အစိုးရပဲဒီဟိုတယ်ကထွက်ပြီးတော့အခုဒီဟာလက်ဆန်တောင်းသွားနေပါတယ်ကျွန်တော်တို့ဖွဲ့ဆိုတော့အကုန်လုံးဟာလက်ဆန်တက်ဖို့အတွက်၄ယောက်ဗောနော်ကျွန်တော်ပါဝင်ကျွန်တော်သူငယ်ချင်း၃ယောက်ဒီမှာ2ယောက်ဒီမှာ1ယောက်3ယောက်ပါဟာလက်ဆန်တောင်းဗောနော်သွားတဲ့လမ်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတောင်ချီမရောက်ခင်ဗောနော်ဒီပတ်လည်မှာဒီတော့အုပ်ရည်ရှိပါတယ်ပြီးလမ်းရတယ်အကွေးကောက်ပေါ့နော်အကွေးကောက်တွေညံများတယ်အခုကျွန်တော်တို့ဒီခြေချင်းတက်ဖို့နေရာကိုရောက်ခဲ့ပြီပေါ့နော်အခုဆိုရင်ကျွန်တော်တို့အခုဒီနေရာပေါ့နော်ဟာလက်ဆန်ကိုဒီခြေချင်းအစားတက်ရတော့မယ်အခုရောက်နေတဲ့နေရာမှာဆိုကျွန်တော်တို့ဟာလက်ဆန်တောင်ရဲ့ဒီမီတာပေါ့နော်1980စီးသွားပြီဒီ1980ကထိကိုပေါ့ကျွန်တော်တို့ဒီတက်စီနဲ့တက်လာလို့ရတာပေါ့ပုံမှန်ဒီဘတ်ကားနဲ့ဆိုလို့ရှိရင်ဟိုအောက်ခြေတဝက်လောက်ပေါ့နော်ဒီတဝက်လောက်ထိကိုကျွန်တော်ဘတ်ကားနဲ့တက်လို့ရတယ်ဤကနေမှစပြီးကျွန်တော်တို့ဒီဘက်အပေါ်ပေါ့ဒီ1980ထိကိုကျွန်တော်တို့ဒီတက်စီနဲ့တက်လို့ရတာပေါ့နော်အများစုကတော့ကျွန်တော်တို့ဒီမြို့ထဲကနေဆိုဒီတက်စီကိုဒီ1980ထိငှားခဲ့တော့ပိုကောင်းပါတယ်ဒီကနေစပြီးမှကျွန်တော်တို့ခြေကျင်နဲ့ဆက်ပြီးတော့တက်မှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလာဆန်တောင်ရဲ့အကြောင်းအရာလေးတွေပေါ့နော်သူတို့ရေးထားပြီးပါတယ်ဒီဟာလက်စန်တောင်ဆိုလို့ရှိရင်ကျွန်တော်တို့ဒီ UNESCO စင်းဝင်တောင်တစ်တောင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တောင်တက်လမ်းပါအခုကျွန်တော်တို့ဒါအစပြီးတော့တက်ပါပြီဒီတောင်တက်လမ်းမှာပေါ့နော်တောင်တက်လမ်းမှာတော့ဒီကျွန်တော်တို့ဒီကြောက်တုံးတွေပြီးတက်သားတုံးတွေဒီအောက်ခြေပိုင်းမှာတော့ဒီလိုထားလာတော့ဗောနော်အပေါ်ပိုင်းမှာတော့ချင်းမရှိတော့မသိပါဘူး fighting အခုကျွန်တော်တို့လာခဲ့ရဟိုကန်ကောင်းတယ်လို့ပြောမှာဗောနော်ကျွန်တော်တို့ဒီငှားခဲနဲ့ဒီတက်စီဦးလေးကြီးကအသေးစိတ်လိုက်ပြီးတော့ဟိုဆင်းပြပေးတာဗောနော်ပြီးတော့နေရာတကာလည်းအကုန်လုံးဆက်ဆက်ရကျွန်တော်တို့ကိုကူညီပေးပါတယ်အကုန်လုံးဆက်ဆက်ရဆင်းပြေးပါတယ်ကျွန်တော်ဒီမှာတခုသတိထားမိတာရှိတယ်ဒီကျွန်တော်တို့ဒီသွားတဲ့လမ်းမှာပေါ့ကျွန်တော်တို့ဒီ plastic နဲ့ပတ်သက်တာအမိုက်တွေပေါ့နော်စက်ကူနဲ့ပတ်သက်တာအမိုက်တွေတစားမှမတွေ့ဘူးဒီတစ်ရွက်ကလွယ်ပြီးပေါ့နော်စီကန်းချစ်ရလို့ပြောရမှာနော်ကျွန်တော်တို့ဒီသွားတဲ့လမ်းတောက်ဆောက်မှာဒီလိုမျိုးပေါ့နော်ဟိုပတိပေးဆိုင်ဘုတ်တွေတောက်ဆောက်ရေးပြီးတော့အသိပေးထားပါတယ်အန်ဒီစီနေရပြီပေါ့နော်အတေချာလေးတလို့ရညွှန်းနေလိုက်ဖက်ပြီးတော့ကျူးစားပြီးတော့တွားရင်တော့ပိုကောင်းပါလေအန်ဒီကင်းတာပေါ့အခုဆိုလို့ရှိရင်ကျွန်တော်တို့မီတာပေါ့နော်ကျွန်တော်တို့1400အထိရောက်ခဲ့ပါပြီဒီမှာဆိုလို့ရှိရင်ဘာထူးခြားလာလဲဆိုရင်ကျွန်တော်တို့ဒီတောင်တက်လမ်းလေးကနည်းနည်းလေးပို့ပြီးတော့မှတ်လာတယ်လို့ပြောရမှာပြောရင်လမ်းနဲ့နည်းနည်းချောပါတယ်အားကြောင့်ဆက်ပြီးတော့တက်ကြမယ်လမ်းနဲ့နည်းနည်းမှတ်ပါလို့ဒီဘေးမှာလည်းကျွန်တော်ဒီကန်မှုအတွက်ကျိုးလေးထားလာပြပါတယ်အားလက်ဆမ်းမှာသူ့မြတ်တန်ကြီးရ